เจตุรอศีเอกมหาปณิฏฐะมงคลเสียรพระอาจารย์มงคลหมู่มิงลาจิตตะตมายองจีบ่ตวินนี่เยจောက်ล่ะ60ขุนนี้ไหนฮอจาซ้อมมาတော့หมู่ก็ตอชิงกอริกะเนี่ยจินตาริบุทธะอเมยิภิเตียรอปัตติสัจเตียจังหูเปลี่ยนเปียแม้หลุแม้ปัตติสัจจังหูเปลี่ยนเปีย ปัจจินสาเชื่อตัวปัจจินสาสรุปแต่ดีกว่ากันนี่ไปบอกลงเนี่ยก็เชื่อตัวปัจจินสาก็มาจับดีกว่าไปนับว่าเรียนมีอยู่เชื่อเลยไปเชื่อตัวเลยเดี๋ยวปัจจุบันปัจจินสาตอนที่ขณะกูเรียนมาเนี่ยเชื่อเลยเดี๋ยวนี้ ทุกข์ก็เฉ่ระเตเตียะเลยสิทุกข์ก็ตึงเตเตเตียะเลยสิเด้อลูกกองจังนะเมียวมาดิขณะกูจีทุกข์กูเฉ่ระเตเตียะเลยสิตึงเตเตเตียะเลยสิเด้อลูกมาจ้ะครับมันไม่สิบาเลยเฉ่ระเตเตียะเลยสิทําตึงเอาลูกเตเตียะเลย เออดิคณะกูจีหลุเปียวနေတယ်အတွက်ဒီคณะกูจีကိုဒုက္ခသစ္စာလို့သိထားတဲ့ပုဂ္ဂိုလ်မှာဟောချက်သွားရင်ဒုက္ခတွေဆက်နေမှာဆိုနေရပါဘူးဒီပဋိသေကမချဲတော့ပါဘူးဆိုလို့ရှင်တော့ဟောဒုက္ခတွေသိမ့်သွားတာပဲလို့မဆိုနိုင်ဘူးအဲဒါကြောင့်ဒီคณะกูရဲ့မှာချက်သွားတဲ့တရားတွေ ဒီဘဝကတူတေးကြတဲ့သုတိသုတိပြီးပရိသေကိုဆက်သွားတဲ့တရားကြတော့ပရိသေကိုဆက်သွားတဲ့တရားကြတော့သုတိကဒုက္ခသစ္စာနော်ပရိသေကဒုက္ခသစ္စာဒုက္ခဒုက္ခကျင်ဆက်သွားတဲ့တရားဟာပပင်္စတရားဆက်အောင်လုပ်တဲ့တရားကိုပါခေါ်ကြပပင်္စတရားအဆက်အောင်မလုပ်တဲ့တရားဆိုရင်နိဗ္ဗာန်ပင်္စတရားညံ แค่มรรคเตียะจ้ะนิพพานเตียะหมดแล้วเนาะอ๋อだからคณะกูเริ่มมาปัจจินสัตเตียะได้ชื่อนิพพานนอกจากธรรมะนี่ก็เอาไปเนี่ยตําเนี่ยแค่ไม่เตียะกูเลยยอมตําเนี่ยก็สักคําตัดเตียะกูเลยยอมมาเว้ยเนี่ยแค่ได้ชื่อชุ่มได้เสียมากกว่า แค่ได้ชื่อชุ่มได้เสียมาเว้ยสรุปแค่ได้แล้วเค้าเนี่ยรู้ตันนะมาก็ก็จะไม่ได้ตันดาหมอเนี่ยรู้ตันดาบ่รู้ตันนะบ่ได้แค่ก็ได้เตียก็ไปก่อนชุ่มได้เตียก็จะมากุมายะเค้าบ่มาเลยอ่ะเค้าบ่มีเสียมาแล้วกูก็โกเรงก็เลยช่วยจังมาชุ่มได้เตียก็ยะนะแค่ได้เตียก็ทุกข์ก็แช่ปัวจิ ကျင်းညာကျုံးတဲ့တရားကဒုက္ခကိုသိမ့်စီသည်လို့မှတ်ထားရမှာနော်။ဒိုင်းတဲ့ဖြင့်ဆဲရတဲ့တရားကဘယ်သူဆုံးဆိုတော့တဏှာမာနဒိဋ္ဌိ။ဆဲရတဲ့တရားကတဏှာမာနဒိဋ္ဌိ။သိမ့်တဲ့တရားကဘယ်သူပါလဲမလို့ဆိုတော့မဲ့ခင်။ဆဲရတဲ့တရားကတဏှာမာနဒိဋ္ဌိ။သိမ့်တဲ့တရားကမဲ့ခင်။မဲ့ခင်လည်းဝန်းနဲ့ပေါ်လာ။ ဒါနမနာဒိဋ္ဌိတော့ဝိဉာဏ်ပါဘောနမပေါ်တာပဲတဲ့အဲ့တော့အမိုက်ကိုရှုပ်တယ်ရှုပ်တယ်တော့မသိမ့်တဲ့ပုဂ္ဂိုလ်တွေနဲ့တူးနေတယ်ဒီဓမ္မတွေကရှုပ်တယ်ရှုပ်တယ်မသိမ့်တဲ့ဘူးဆိုလို့ရှင်ဒီခါရှိကောင်းမှာမဟုတ်ပါဘူးကောင်းပါဘူးအမိုက်ရှုပ်တယ်ရှုပ်တယ်တဲ့ဦးကြီးတို့ကလည်းမသိမ့်တဲ့ဘူးဆိုလို့ရှင်ဖြင့်ဇာတိသူကြီးတက်လာပြီကာလ ญาณิอนันตติทั่วไปญาณิลูกทุกข์ไปတော့มาเว้ยสระเย็นนะเนาะญาณิเนี่ยธรรมะတော့วันนั้นมาเตียะนมิตสิเตะลูกมาได้ครับเนาะเสรเตเตียะเลยสิ้นเตเตียะสิ้นเตเตียะก็ปรารถนาด้วยจุมาพอเสรเตเตียะก็อคคะทั้งสิยังนะเสรเตเตียะก็ปรารถนาทั้งสิเตะทั้งเตเตียะก็
ပါဒနာကောင်းပေါ်နေ။ gain တဲ့အခုဒီဓမ္မတွေပဲထဲရောက်နေကြသရုံလို့မေးလို့ရှိရင်တဏှာတွင်ရောက်နော်။ဒီရည်မျိုးကိုမနာရတဲ့ပုဂ္ဂိုလ်အမ်းထုတ်ရတဲ့ပုဂ္ဂိုလ်တွေကြတော့ပါဒနာကွန်းလို့သံဃာရှင်များဆိုတယ်သူတို့ပါဒနာပြင်ပေးရောက်။ချဲ့တဲ့အလုပ်တက်လုပ်၊ရှုပ်တဲ့အလုပ်တက်လုပ်တတ်တယ်နော်။သိင်းတဲ့ဆဲတဲ့အလုပ်ကိုမလုပ်တတ်ဘူးဆိုတော့တော့ဖာကြီးတွေကြောက်ရမကောင်းဘူးနော်။ဟုတ်ပါဘူး။အဲဒါဖြင့်ရှင်းပြဒီကရပြပါတော့မယ်တဲ့ခင်ဗျားတို့တွေ့။အဲဒါဖြင့်သိင်းတော့ဗာသိင်းရမှာ။ချဲ့တော့ဘုသူကချဲ့တာ။သိင်းကျင်တော့ဘုသူသိင်းရမှာ။ချဲ့တော့ဘယ်သူပဲချဲ့တော့ချုပ်တော့ဘယ်သူပဲချုပ်တော့သိမ့်တော့ဘယ်သူကသိမ့်ရမှာတော့ဆိုတော့မေဘွန်ထွက်လာမထွက်ဘူးထွက်တယ်ဆိုတာသိချာချမှတ်ကြပါ gain တိုင်းရှင်းပြပါတော့ဘယ်ကံကရောမြတ်ကြီးလက်ထက်ကဉာဏ်သရီးပုဗ္ဗယာဆိုပညာရမှာဝိဇ္ဇာဘွယ်ရသူတည်းဖះအောင်မှာသူ့ရဲ့ပညာတော်တဲ့လူမျိုးဖះအောင်မှာတမောတယောက်ဆိုလိုပဲဖះအောင်မှာသူတယောက်သာရှိတယ်လို့မမများတို့မှတ်ထားတယ်တခါသူနဲ့မိတ်ဆွေညီမကုတ္တိကဆိုတယ်ရှိသေးတယ်သူကလည်းအဘိညာဉ်နေရာရဟန္တာဖြစ်ပြီးတယ်သူကလည်းဘိညာဉ်နေရာတွေကြတော့သူကလည်းဖះအောင်မှာတယောက်ရှိတဲ့ပုဂ္ဂိုလ်ကရမ်းလာတယ်။ဒါပြန်သူတို့ရမ်းလာနှစ်ပါးဒီနေ့သိမ့်မှုနဲ့ဆက်ဖို့ဟောကြတယ်နော်။ဓမ္မတွေရမ်းလာနှစ်ပါးပြောတယ်နော်။ပထမရမ်းလာကအမေခံမဲ့ရမ်းလာကရှင်သာရိပုတ္တရာ။အမေညာထုတ်ပြီးမင်းမှာကရှင်မဟာကုဋ္ဌိကဘုံသာဝေတိတ္တမှာ။နဘာဇုံရန်တာဆိုတော့သိပြီးသားသူတို့ကိုယ်တိုင်နဲ့ချဲ့လာခဲ့တဲ့ပုဂ္ဂိုလ်သူတို့ကိုယ်တိုင်နဲ့သိမ့်လို့ရန်တာဖြစ်လာတဲ့ပုဂ္ဂိုလ်တွေဆိုတော့ဟောငါတို့ပြန်တရားအမှန်ဆုံးပဲကြားပြီးဒီလမ်းလေးရတာပါပဲဆိုတာကိုယဉ်ကျေးကျေးနဲ့ဆုံးဖြတ်ကြကြနော်ဘာကြောင့်လဲဆိုတော့မဲရန်ကလေးရန်တာနော်သာတော့ကုန်ပြီလားပတ်သက်တာကုန်ပြီလားမင်းမပုဂ္ဂိုလ်ကလည်းပပစ္စကုံပြီးတာ။ဒါနဲ့ကြောင့်မေးစုံဆိုတဲ့ဥစ္စာကဘုရားမြတ်ကုံပြီးတာကြောင့်ဘာဖြစ်လို့အမေးဖြစ်ထုတ်နေကြလုံးဆိုတော့ကျွတ်တုတ်ခင်များလို့ရှုံနေရမှာဆိုလို့သူတို့ကြောင့်မေးဖြစ်ထုတ်ပါ။ရှင်းပါ။မင်္ဂလာနောက်သားတွေချုပ်ဆိုးပြီးဒီကလာမေးရမှာဆိုတဲ့အတွက်ရန်တာကြီးနှစ်ပါးအမေးဖြစ်လုပ်ကြရဲဘာဘူးမှတ်ထားရမယ်။မရပြောမှာရမ်းတက်ကြီးပဲရမ်းတက်ဆိုတာအပ္ပညာကုံမိတက်ကြီးဘယ်လဲဗျာအဲ့တော့ရှိရမယ့်တရားလေးသူကစာပြန်လိုက်သံဃာဖတ်တာရနာနာအပ္ပိတဝိရကနိယောသောအထင်ညာကိဉ္စီပါဠိလိုမဲလိုက်အာရမချုပ်ပါချုပ်သွားလို့ရှိရင်ဒီပြင်ကိလေသာတွေနောက်ခံလာသေးသလားအာရမချုပ်ပါချုပ်သွားလို့ရှိရင်တခြားကိလေသာလာသေးသလားဆိုတာဒီမှာကုဋ္ဌိကမဲလိုက်နော်မဲလိုက်တဲ့အခါကျတော့ဘုရားဘာတွေကမမဲတာဒီလိုမမေးရပါဘူးတဲ့ဒီလိုမဖြစ်နိုင်ပါဘူးဒီလိုမဖြစ်နိုင်ပါဘူးဖြေလိုက်တယ်အာရဏ၆ပါးချုပ်သွားလို့ချင်းတပါးသောကိလေသာများရှိသေးသလားလို့မေးတော့ဒီလိုမဟုတ်ပါဘူးကွာလို့ဖြေလိုက်တယ်တော့ဒါဝေရှင်းအာရဏ၆ပါးချုပ်သွားလို့ချင်းနောက်ထပ်ကိလေသာတွေများချွင်းချက်ရှိသေးသလားကိလေသာတွေများကျန်နေသေးသလားမေးလိုက်တဲ့အခါကျတော့အာနာချက်ပါချုပ်ပါတဲ့ဥစ္စာယုံခုကိလေသာရှိသေးသလားလို့မေးတဲ့အခါကျဒီလိုလည်းမဟုတ်ပါဘူးကွာဒီလိုလည်းမဟုတ်ပါဘူးဖြေလိုက်နော်ဒီလိုမဟုတ်ဘူးပဲဖြေလိုက်အဲတော့ဓမ္မတွေအလုံးလုံးမှာပုံပုံဖြစ်နေတော့
ိုင်းမချုပ်ပါရင်ပြောမရမျက်စိကြီးရုပ်လေးဟာမျက်စိထဲမှာစိတ်မဟုတ်ဘူးတဲ့ရုပ်ကြီးရုပ်လေးတငယ်ရင်းဆိုတာမရှိဘူးလားရှိပါဘူးအဲ့ဒီကြီးရုပ်လေးကသက္ခာယတနာလို့ခေါ်တယ်သက္ခုအာယတနာပေါ့နော်နာကြီးရုပ်လေးဘုဒ္ဓယတနာလို့ခေါ်ရုပ်လေးကျားတဲ့ရုပ်လေးရှိသေးတယ်သဘောပါနှာခေါင်းအာယတနာဆိုတာမွေးတဲ့ကြိုင်နာလေးကိုထိတ်ခိုက်ခံနိုင်တဲ့ရုပ်ကလေးရှိသေးတယ်နော်ကာနာယရမတရားဝန်ပါလေတရားရုပ်ကလေးရှိသေးတယ်ဇေဝယရမဆိုဇေဝကပါရုပ်ကလေးရှိသေးတယ်ကိုယ်ဝန်ပါလေထိတ်လို့နာတဲ့အနာခံရုပ်ကလေးဆိုတဲ့ကာယပဒါရရုပ်ကလေးရှိသေးတယ်ဆိုတော့သကုတ္တကန္နာဇေဝကာယငါ့ကူရအာရမရုပ်အာရမငါ့ကူပြိတ္တမသမဲရရှိနေတယ်နာအာရမဆိုတဲ့မနာအာရမစိတ်ဒါကိုတလုံးနဲ့ထလိုက်။ပေါင်းလိုက်တော့ဘယ်လောက်ရလဲ။ဆက်ဖို့။ဒီကြံစက်ဖို့။ဆက်ဖို့သွားတာ။ဒိဝါ၊ကာယ၊မနာ၊အာရဏ၆ပါး။တဲ့မင်းနော်။အဲလမ်းညာတော့သေချာမှ။ဘုန်းကြီးကသေချာမှလေ။နောက်တော့ဖိုင်းရသေချာမှလေ။ဒီလိုချုပ်၊သူတို့ချုပ်၊ရှင်ရင်မတန်နဲ့ချုပ်သွားပြီဆိုလို့ရှိရင်လည်းတပါးတော့ကြည့်ရတာများလားပေး။ဒီမှာကိုဒီကအမေလေးကျွန်တော်ဒီဘုရားကဒီလိုမပြတ်နိုင်ပါဘူးကွာရှင်လေးဒီလိုမပြတ်နိုင်ပါဘူးကျန်တော့နော်အဲဗျာဒီအာရမ6ပါးရှင်ရမတန်နဲ့ချုပ်သွားလို့ရှင်ဘာမှမရှိတော့ဘူးလားဒီလိုမမေ့ပါနဲ့ကွာမဟုတ်ပါဘူးဘာကြတရားနာချုပ်တယ်တော့ဘာမှမရှိတော့ဘူးလားလို့မေးပြန်တော့ဒီလိုလည်းမဟုတ်ပါဘူးဒီလိုမဟုတ်ပါဘူးလို့ဖြေရဒီလိုမဟုတ်ပါဘူးဆိုတော့နောက်ဘာမှမဖြစ်တရားနာချုပ်တယ်ချုပ်သွားတယ်ဆိုရင်နိဗ္ဗာန်ကရတာနိဗ္ဗာန်ပေါ်အောင်သူတို့ချုပ်တယ်သူတို့ချုပ်တယ်နေနိဗ္ဗာန်ပေါ်အောင်ဖြေရမလားအဲ့တော့မေးတဲ့ပုဂ္ဂိုလ်ကရှင်ခွတ်တိကတရားနာချုပ်သွားလို့ရှင်ဘာမှတစ်စုံတစ်ခုဘာမှမဖြစ်တော့ဘူးလားဟာဒီလိုလည်းမမင်းနဲ့ဒါတော့သူကအုတ်ရတဲ့ဒီစီမဲလိုက်တဲ့အတွက်ဇံခုဘာမှမဖြစ်တော့ဘူးလားအာရဏ၆ပါးချုပ်ပြီးနောက်ဘာမှမဖြစ်တော့ဘူးလားမဲလိုက်တာဒီရဓမ္မတွေတော့မှတ်ထားရတယ်ခဏလေးရှိနေတဲ့စိတ်ချုပ်တော့စိတ်ကုန်ချုပ်တော့နိဗ္ဗာန်ပေါ်မှာလေအခုသောတာကစကုရှိနေတဲ့သောတာကန္နာဇီဝကာယမနဆိုတဲ့၆ပါးစလုံးချုပ်တော့နိဗ္ဗာန်ပေါ်ဖို့ပဲနော်ခိုင်းတာဖြင့်ပြန်ပြောအောင်မယ်တစ်ခါအာရဏ၆ပါးချုပ်သွားလို့ရှိရင်ဒီစုံတစ်ခုပါဖြစ်သေးတယ်လို့မေးတော့ဒီလိုမမေးနဲ့ကွာတဏ္ဍာမဖြေလိုက်နော်ငါအာရဏ၆ပါးချုပ်သွားပြီဒီစုံတစ်ခုဘာမှမဖြစ်တော့ဘူးလားလို့မေးလိုက်တယ်ဒီလိုမမေးနဲ့ကွာဆန္ဒချက်ရှိတော့ဒါချက်ရှိတော့ပြီနော်ဆံမေးတယ်နဲ့ချက်ပြီလေးချက်ရှိအောင်ရန္တာကပဲဇမတ်တို့ကမေးလိုက်ဇေယနာချုပ်သွားပြီလို့ရှင်ဖြင့်တစုံတစ်ခုဖြစ်ချီတလဲမဖြစ်ချီတလဲတစုံတစ်ခုသောတရားဖြစ်ချီတလဲမဖြစ်ချီတလဲမဖြစ်သေးသလားလို့ဒီလိုလဲဒီလိုလဲမပြောနဲ့ကွာအဲ့ဒါခုရှိသောသုံးခုရှိသောလေးခုညမဲပြန်ဇေယနာချုပ်ဘူးဆိုအကျဉ်းချာမရှိချုပ်သွားပြီဒီနောက်ကိုမဖြစ်ပြီမဟုတ်ဖြစ်တယ်အောင်တစုံတစ်ခုရှိသေးသလားလေဘယ်လိုရှိတာလဲလေလိုရှိတာဆိုတော့အမြသေးချာမှတ်ကောမင်းရဲ့ဒီတရားမနာဘူးပြီ။ဘုန်းကြီးတို့လေချာမှတ်တယ်။အခါကမဟုတ်ဘူး။ဒီတရားရံုံပါသွားအောင်လို့တာကို။ဆောင်းနေတယ်တဲ့။နိဗ္ဗာန်ရောက်ပြရတယ်မှတ်လိုက်။၆ပါးတဲ့နဲ့နိဗ္ဗာန်ရောက်မှတရား။ညာမရှိပါဘူး။တစ်ခေါက်ပြန်ပြောပါအောင်မင်းတို့ကမင်းမအာရဏ၆ပါးကျဉ်းကျံပြီးချုပ်သွားလို့ရှိရင်ဒီစုံတစ်ခုဖြစ်သေးသလားလို့မေးတော့ဇန္တရိပုဂ္ဂိုလ်ကဒီလိုလည်းမမင်းနဲ့ကွာဒီစုံတစ်ခုဖြစ်သေးသလားလို့မေးတော့ဘယ်နဲ့လဲဒီလိုမမေးပါနဲ့တဲ့ဆိုတော့ဒါတစ်ချက်ပြီးသားရနော်ဒါနဲ့ဗျာ
ရှင်မဂ္ဂရိယဒီအာရဏ၆ပါးကျင့်ကြံပြီးချုပ်ပါလို့ရှင်ဖြင့်တစ်စုံခုဘာမှမဖြစ်တော့ဘူးလားဒီလိုမှမေးပါနဲ့ပေါ့ဒါနဲ့ချက်ကြည့်ပါဒီအာရဏ၆ပါးချုပ်အကျင့်ကြံပြီးချုပ်တော့ပြီဒီနောက်တစ်စုံခုဖြစ်ရှိတယ်လည်းမဖြစ်ရှိတစ်စုံခုဖြစ်ရှိတယ်လည်းမဖြစ်ရှိတယ်လည်းလာသေးသလားဒီလိုမှမေးနဲ့ပေါ့ဒါနဲ့ချက်ကြည့်သုံးချက်ရှိလေးချက်ကြည့်အောင်မေးလို့ဒီအရဟံသဘောအကျဉ်းကြံဖြစ်ချုပ်တော်ပြီနောက်တစုံတစ်ခုမဖြစ်ပြီမဟုတ်ဖြစ်တယ်အောင်ရောင်များလာသေးသလားမေးလိုက်ဒီလိုလည်းမမေးပါနဲ့ဘယ်နှခုရှိတော့လေးချက်ရှိတယ်ဒီအရဟံတို့ဘယ်နှချက်ရှိပါလေးချက်ရှိသွားပြီကောင်းပြီဒါနဲ့ရှင်မဂ္ဂရိကကမရှင်းတော့ရှင်ပြရပါဗျာတဲ့ဒီစောကတည်းကအာမချုပ်ပါကျွန်းကြံမရှိချုပ်တော်ပြီးဒီနောက်ဒီလိုခုဖြစ်သေးသလားမသိပြန်တော့ဒီလိုမင်းနဲ့အာမချုပ်ပါချုပ်တော်ပြီးနောက်ဒီလိုခုမဖြစ်တော့ဘူးလားလို့ဆက်မေးပြန်တော့ဒီလိုလည်းမမင်းနဲ့ပေါ့ဒီလိုလည်းမဟုတ်ဘူးပေါ့လေအာမချုပ်ပါကျွန်းကြံမရှိချုပ်တော်ပြီးဒီနောက်အချုပ်ဖြစ်တယ်ဒီလိုခုအချုပ်နောက်ထပ်ဖြစ်သေးတယ်မဖြစ်တော့ဘူးလားလို့မေးပြန်တော့ဒီလိုလဲမမင်းနဲ့ကွာမဟုတ်ပါဘူးလို့ဖြေတော့သုံးမျိုးရှိတော့နောက်တကယ်ပြည့်တဲ့ဆက်မေးတယ်တဲ့ဒါနဲ့ချက်ပေါ်ကျင်းကြံရှိချုပ်ပြီးပြီနောက်မဖြစ်ပြီမဟုတ်တဲ့ဆုံးတစ်ခုဖြစ်တဲ့အောင်ကြောင့်တစ်ဆုံးခုလာသေးသလားလို့မေးပြန်တော့ဒီလိုလဲမမင်းနဲ့ဆိုတော့ဒီလိုမေးချင်မရှိဘူးသဘောကျမေးချင်ရှိသေးရဲ့နောက်ဝရဓမ္မရမေးရရှိသေးရဲ့ဒိဋ္ဌိချက်ချက်မှတ်ချက်ခံရတဲ့ဥစ္စာသာသနာ့ဘုံတရားနော်ဘုရားတို့ပါတရားသာသနာ့ဘုံတရားသာသနာ့ဘုံတရားမို့နိဗ္ဗာန်ရောက်နိုင်တယ်ဆိုတာသိသာသနာ့ဘုံတရားဆိုတာကတော့ဘာလူလို့ဘာဖြစ်တယ်ပြောတာနော်အဆန်လူလို့အသက်ရှိကွအဲရေရူရေဝတုရတဲ့ရေကျုပ်ဆယ်ပါးရတယ်ကွာသာသနာ့ဘုံကျတော့ဒီတရားတွေကသာမဟုတ်လားသာမန်ဆုံးတရားမဟုတ်ဘူး။ဘာကိုသိချမှတ်ပါ။ဒါနဲ့သင်္ကြန်တဲ့လေကောမေးလိုက်တာသင်္ကြန်တခုမှဒီလိုမမေးနဲ့ဒီလိုမဟုတ်ဘူးကြီးဖြစ်နေတော့တပြည့်တော့ခန့်နေပြီ။သင်္ကြန်အဖြေတော့အမှန်ပဲဥမှတော့မယ်။ရမလား။ဘာပေးရမလဲ။ဖြေမှန်ပေးပါ။ဝဲရကဲနေသာနာထောင်သေချာနာထောင်ဆိုပြီးရှင်မဂ္ဂရိကရှင်သာရိပုတ္တရာကဖြစ်ပြလိုက်မင်းတို့ရှိလို့တဲ့မျက်လုံးလေးမျက်လုံးရုပ်ကလေးလည်းဖြစ်ပြရှိတယ်နာနာရုပ်ကလေးလည်းဖြစ်ပြရှိတယ်နှာခေါင်းရုပ်ကလေးလည်းဖြစ်ပြရှိတယ်တရားရုပ်လည်းဖြစ်ပြရှိတယ်ကိုယ်ရုပ်တွေလည်းဖြစ်ပြရှိတယ်စိတ်ခုတွေလည်းဖြစ်ပြရှိတယ်ဆိုတော့သူကဒါနုပါဒနာနဲ့စိတ်တန်နုပါဒနာကိုယ်ဟုတ်တယ်ဒါတို့လည်းဒီမှာပါနေတော့ဒီကရမတွေတရားရင်ရှုပ်ထွေးနေအောင်ခင်ဗျားတို့ရှုနေတဲ့စိတ်တက်မှလိုက်ဒီတို့ဒါပေးစမှာလားအဲ့ဒီစိတ်နဲ့စိတ်ဆန်းခုဘုန်းကြီးပြတာနော်အဲ့ဒီစိတ်ကလည်းမနာရလားမလားအဲ့ဒီစိတ်ထုတ်သွားလို့ရှိရင်ခန္ဓာကိုယ်တော်မှာရှိရင်မတန်နဲ့ညာရှိအောင်မှာပဲကိုယ်ဘာမှမလာတော့ဘူးဆိုလို့ရှိရင်ဘယ်နဲ့နိဗ္ဗာန်လာတဲ့ရှိသဘောကြပါလားရှိတယ်ရှိတယ်ရှိတယ်ဘာမှမလာတော့ဘူးတရားဓမ္မတော့အကုန်ချုပ်ကုန်ပြီဆိုလို့ရှိရင်ဖြင့်ဘာလာမယ်ထင်အေးနိဗ္ဗာန်အာရဏတွေချုပ်သွားပြီပေါ့အဲ့ဒါနိဗ္ဗာန်လာမယ်ဆိုတော့ခုမေးတဲ့ပုဂ္ဂိုလ်ကတဏ္ဍာမမေးတာတရားဓမ္မ၆ပါးအကျဉ်းချံပြီးချုပ်တယ်ဒါတော့ခုဖြစ်သေးသလားလို့ဆိုတော့ဒါကဘာမှပုဂ္ဂိုလ်သတ္တဝါမှဖြစ်တာမဟုတ်ဘူး။ပုဂ္ဂိုလ်သတ္တဝါဖောက်တဲ့နိဗ္ဗာန်ပဲပေါ်လာတာ။အဲ့တော့ဖြစ်သေးသလားမေးဖို့လိုသေးလား။မမေ့တာတဲ့။ဇမဂုတိကမမေ့တဲ့ကအမှန်ခက်တယ်တဲ့။ဒီပဋိညာစတရားဆိုတဲ့ဥစ္စာရှိတယ်တဲ့။ပဋိညာစမရှိတာကိုပဋိညာစရှိသေးသလားလို့မမေ့တာ။သဘောပါ။ပဋိညာစမရှိတာကို
အဲဒီလိုဖြစ်သေးလားဆိုတော့ဗတ်တန်ဆိုင်ရှိတဲ့ဘောမရောက်ဘူးလားနောက်ခန္ဓာပေါ်တဲ့ဘောမရောက်ဘူးလားဒါတေချာမှတ်ပါပေါ်လာပြီဒေသပေါ်လာနော်ဒီကိုယ်ရလေတေချာမှတ်ပါတဲ့ဒီဥစ္စာမှန်အရေးကြီးပါလေဒါကြောင့်ဒီလိုမမင်းနဲ့ဆိုတယ်ပြေမသွားသေးဘူးဟုတ်ဟုတ်ဟောနာဝေဘုန်းကြီးစိတ်ကြီးချူခိုင်းစိတ်တွေကုန်ချုပ်သွားပြီဆိုတော့ကျင်ဖြင့်မနာရဏချုပ်တယ်ဆိုစိတ်ကနိဗ္ဗာန်ကိုချုပ်တယ်ဆိုလို့ရှိရင်ခန္ဓာဆုံးသွားတာဆုံးဘုညာနဲ့ခန္ဓာဆုံးသွားတာဆုံးတယ်ဆုံးနိဗ္ဗာန်ပေါ်ဒုက္ခကအန္တံဂရိတ္တိဒုက္ခကဒုက္ခခန္ဓာကြီးအန္တံဆုံးဂရိတ္တိမြတ်နိုင်လို့ကဆိုတော့သူဆုံးသွားရင်ဒုက္ခဆုံးသွားဘာကြောင့်လဲ gain တာဖြင့်ပြန်ပြီးတော့ပဲမမေ့ရဟာတဲ့အမှချက်ပါကျဉ်းကြံဖြစ်ချုပ်သွားလို့ရှိရင်ဒီလိုခုဖြစ်သေးလားလို့မေးတော့မင်းကပုဂ္ဂိုလ်သတ္တဝါနဲ့မေးတာ။ညံ့ဘုပုဂ္ဂိုလ်သတ္တဝါဖြစ်သေးရဲ့။နိဗ္ဗာန်မှာပေါ်လာတော့ဒါကြောင့်နောက်ကရကဓမ္မတွေဟောတို့ဆရာဘုန်းကြီးကစိတ်တွေစုခန်းပြီးတကရနေတာဘာပါလဲမလို့ဆိုစိတ်တွေဖြစ်ပြက်တွေမြန်ပါစေတော့လို့စိတ်တွေဖြစ်ပြက်တိုင်းရာကိုယ်နဲ့မုန်းပါစေတော့လို့ဒီပြည့်တယ်ဆုံးပါစေတော့လို့ဆိုရင်ဆုံးပါရင်တော့နိဗ္ဗာန်ပေါ်တော့မှာပေါ့ဒါရှုခိုင်းတာဟုတ်ကြည့်လို့နေကြတယ်ဟာကြီးတွေကနေကြပြီတဲ့အဲမလာမနဲ့သိချာမှတ်တော့အေးအဲ့ဒီတလုံးနေနဲ့အာစိတ်ချုပ်ရင်ဟိုကကုန်ချုပ်စိတ်ကုန်ရှင်းမှတဲ့နဲ့စိတ်တရားဒီစိတ်တွေမလို့ကျန်ပါဘူးဆိုတော့မညာနဲ့ပေါ်လာရောဖြတ်ဆုံးကုန်ဖြုတ်သွားတော့ဘာပေါ်လာ ဟုတ်ပါဘူး။အာရမအဆုံးမှာနေပါကြည့်။အဲ့ဒါဆုံးခုပေါ်လာဟုတ်တယ်ရ။ဟုတ်ပါဘူး။စိတ်တွေဒုက္ခတစ္ဆာတွေချုပ်ပေါ်လာပါရှင်။ဆုံးခုပေါ်လာလေရ။ဆုံးခုရှင်များဖြူလေးပေါ်လာတယ်အနီလေးပေါ်လာတယ်။အလုကဏ္ဏနဲ့ခန္ဓာပေါ်လာတယ်ဒီလိုပေါ်လာတာမဟုတ်တော့မောက္ခပေါ်လာတာ။နေပါပေါ်လာ။နားလည်ရတာပါဘူး။မောက္ခပေါ်လာ။ကျမ်းနော်အပြင်ဒီရဟမတွေဘုန်းကြီးကအပိဒါလားတဲ့ကိုရန်တာကြီးနှစ်ပါးခြေတော်မင်းကဘာပြန်စက်မရှိတယ်မင်းကဘာပြန်စက်ရှိသေးလားလို့မင်းနေတဲ့အတွက်ငါကဒီလိုမမင်းနဲ့ပြောတာကိုက်နေတယ်ဘောပါရဘာပြန်စက်နောက်ထပ်လာသေးလားဘာပြန်စက်မရှိတယ်ဆိုဘာပြန်စက်ရှိသေးလားမေးတယ်နဲ့အတူတူဖြစ်နေသူကစုဖြစ်သေးလားလို့မေးတာကိုရှင်းမသွားလိမ့်ဘူးလားဒါပြန်ဒကာရမတွေပါဆုံးလိုက်ရမလို့ဘာပင်သာဆုံးလဲမလုံနဲ့တဲ့သူစိတ်ဆုံးရင်ဘာပင်သာအတုလို့ဆုံးခမရရှိနေတဲ့စိတ်ဆုံးတယ်ပါတော့ဘာပင်သာလို့လို့ဆုံးပေါ်ပါလားဟောဒါကဲစိတ်တဏှိပဒနာနဲ့စိတ်တွေကုန်ဆုံးသွားလို့ရှင်လည်းဘာပင်သာဘာနဲ့ဆုံးလို့လို့ဆုံးတယ်ဘာပင်သာဆုံးဘာပင်သာနေရောတော့နိဗ္ဗာန်နာမယ်ဘာပင်သာချုပ်တယ်နိဗ္ဗာန်ပေါ်တာပဲဘာမှသာနေရခြင်းမရှိလုပ်ကမတာတရားဖို့တမ်းပါဒါအဲ့ဒါသံဃာရေနိဗ္ဗာန်နည်းလေးဆိုတော့ခင်ဗျားစိတ်မဆုံးသေးလို့မလားသိစိတ်ဆုံးရင်သဘောပါရင်အဲ့ဘောင်စီဘောသဘောကျတယ်စိတ်ကိုရှုပ်ပြရမယ်နော်မနေယူပါအောင်ပါစိတ်ရှုပ်တယ်နည်းလားယူဆက်နေချက်တည်းရှိဒါလေးသံဃာတောင်းရလည်းရပါတယ်နော်မမောင်မြတ်စီတောင်းလည်းရရှိတယ်မလားအဲ့ဒါဓမ္မဘုရားဖြည့်အပြေပြေးတော့လားပြေးပါဘူးအမေရဘုရားပြန်ပြောလိုက်တာဒီအာရဏတွေထုတ်သွားလို့ရှိရင်ဒီလိုခုဖြစ်သေးသလားလို့မေးတော့ရှင်ရှင်ရိပုတ္တရာကဘာနဲ့ဒီလိုမမေးဘူးဖြစ်တယ်ရှိသေးရဲ့မရှိတော့ဘူးဆိုတော့ဖြစ်တဲ့တရားကမရှိတော့ဘူးနိဗ္ဗာန်မပေါ်လာတော့ခန္ဓာတွေဘာတွေပေါ်ရဲ့ခန္ဓာလွတ်တဲ့နိဗ္ဗာန်မပေါ်လာကျင်းကြဟောဒါဖြင့်ကြောက်ရွံ့နေတဲ့လောကမဆုံးသေးလို့သာအသာရှိနေရသေးတာပါလားဆုံးတယ်ဆိုလို့ရှိရင်ဖြင့်ဆုံးတဲ့နေရာဟာနေပါ့။ဒါပေါ်သေး။ဆုံးဆောင်လေးအရှိတဲ့သိကောင်။မောင်မြတ်။နောက်ပါတရားဓမ္မတွေ။ဒါလည်းကျားလို့လိုက်ရပါပဲနော်။ဆုံးတဲ့ပုဂ္ဂိုလ်များလည်းဆုံးပြီးသက်သာပါတော့မဆုံးတဲ့ပုဂ္ဂိုလ်ကသူဆုံးအောင်လိုက်ရမယ်။ဟုတ်ဘူးလား။
ဲတခါဒုတိယချက်မေးတယ်ဒုတိယမေးတာကဒီအာရဏချုပ်ပြီးရရှိရမယ်တုံးခုမဖြစ်တော့ဘူးလားလို့မေးတော့တယ်ဘယ်တုံးခုမဖြစ်တော့ဘူးလားမေးတော့တယ်နိဗ္ဗာန်ကပေါ်လာတယ်ဆိုသူကမဖြစ်တော့ဘူးလားမေးတယ်တော့ဥစ္စေတာဖြစ်သွားလို့ဥစ္စေတာဒီရှင်ဖြစ်ပြီဖြစ်တယ်အဲ့ဒါနိဗ္ဗာန်ကသူတကယ်ချုပ်သွားရင်နိဗ္ဗာန်ကပေါ်လာတော့တုံးခုမဖြစ်တော့ဘူးလားလို့သူမေးတော့ဒီလိုလည်းမမင်းနဲ့ကြရက်ကဒီလိုမေးလိုက်တော့ဘယ်တုံးခုမဖြစ်တော့ဘူးလားဆိုတော့ဘာမှနောက်ထပ်မလာတော့ဘူးဒီဘက်ရောက်သွားမရောက်ဘူးလားသူပြောတဲ့လူတော်ကတော့မဖြစ်တော့ဘူးလားလို့မေးတော့သူကဥစ္စေတဲ့ရှင်နဲ့မေးတာရှင်းဒီကဘယ်သာချုပ်သွားလို့ရှင်းရှင်းအဲ့ဒီအာရဏတွေအလုံးစုံချုပ်သွားလို့ရှင်းရှင်းဒါကြောင့်သူကမဖြစ်တော့ဘူးလားလို့မေးတော့ဘယ်ဒီအာရဏချုပ်သွားတယ်သေအာရဏမနာရဏချုပ်သွားတယ်ဆိုအများတို့ပါဘူးလို့နောက်ခေါ်ပေါ်လာဒီစိတ်တွေကုန်ချုပ်တယ်ပေါ်လာအဲ့ဒါသူပြောတဲ့ဟိုခုဟုတ်သေးရဲ့ဒီခုဆိုတော့ပုဂ္ဂိုလ်တ attva ပြောနေတယ်သိလိသားတွေပြောရင်ပြောနေတယ်ရှင်းမလားအဲ့နဲ့နံပါတ်စီရောစီတော့နော်ကဲ3နံပါတ်တခါလာတယ်ရှင်များတဲ့ပြီးတော့မင်းလိုက်ကြတာကတဲ့ဒီဘုရင်စတဲ့ဒီအာရမတွေအကျဉ်းချံဖြစ်ချုပ်သွားလို့ရှိရင်ဖြစ်ဒါကြောင့်တခုဖြစ်စီတဲ့မဖြစ်စီတဲ့လားသေးလားလို့မေးတော့ဧကစ္စရသတ္တရတိမေးတာဧကစ္စရတိမေးတာချုပ်တော့ဖြစ်တယ်ချုပ်တော့မဖြစ်ဘူးဆိုတဲ့ဒိဋ္ဌိကရှိသေးတယ်ဘူးအဲ့ဒါမေးထားတာလေဒီလိုလည်းမမေးနဲ့လို့ပြောလိုက်ပါဟုတ်ကဲ့ဒိဋ္ဌိနဲ့မေးနေတာနော်အဲ့တော့ဒီလိုခုဖြစ်စီတဲ့မဖြစ်စီတဲ့ကိုပဲလာသေးရလားမြဲတဲ့နိဗ္ဗာန်သာလာတော့လားပဲနော်ဒီလိုပါလာသေးတယ်ဒီအာရဏချုပ်ပါချုပ်ပါရင်လေနိဗ္ဗာန်မပေါ်တော့ဖြစ်စီတဲ့ဖြစ်စီတဲ့လည်းဟုတ်သေးရဲ့အဲ့ဒါကြောင့်ဒီလည်းမမင်းနဲ့ဆိုတဲ့စကားကြီးလည်းမတော်သေးဘူးဖြစ်ပါဘူးဒီတော့လေးချက်ကြီးသုံးချက်ရှိတာပြီနော်ဘာကြီးလေးဒီလိုချက်ချက်မှတ်သမှတ်ရဥစ္စာနားမလည်လည်းမရှိပါစေနဲ့အတော်လေးရေးကြည့်တယ်ဆိုတော့ပေါ်လာနော်ဂျိုင်းတော့ဖြင့်လေခုမြောက်ဘယ်လိုမဲလိုက်ကြအောင်ဆိုတော့ဒီဘက်ပြန်စအကျဉ်းကြံပြီးထုတ်သွားလို့ရှိရင်မဖြစ်တည်မဟုတ်ဖြစ်တည်အောင်ရအောင်နောက်ထပ်လာသေးသလားမေးပုဂ္ဂိုလ်တ attva နဲ့မေးတာဟမ်ဟမ်အဲ့ဒါဒီလိုမေးတယ်မမေးတယ်မမေးတယ်ဘူးတဲ့ဒီဘက်ပြန်စထုတ်သွားတယ်ဆိုလို့ရှိရင်ဒုက္ခတွေထုတ်ပြီးဒုက္ခနိဗ္ဗာန်ပေါ်လာတာဟာမဖြစ်တည်မဟုတ်ဖြစ်တည်အောင်ရအောင်ဆိုတဲ့စကားနဲ့ကဝန်ထုတ်လို့ရသေးရဲ့မရတော့မရဝိကေပတ္တိရှိနေသူမေးတယ်အဲ့ဒါမရဝိကေပတ္တိရှိနေမေးတော့ပြန်တော့လဲဒီလိုလည်းမမင်းနဲ့ဆိုဆိုမောင်မြတ်ကံပွဲရမကံပွဲရပေါ်ကြကောင်းပြီဒါဖြင့်ဘွားရမရှင်းရှင်းလေးမင်းပြောပါမယ်တဏ္ဍမာနဒိဋ္ဌိဆိုတဲ့ပဋ္ဌာန်းဆိုင်ရှိတဲ့ပုဂ္ဂိုလ်ဟာတဲ့နောက်အာရဏတွေဆက်လာတာနောက်ခန္ဓာတွေပေါ်တော့အာခန္ဓာပေါ်တဲ့ဆိုတော့အာရဏလည်းပေါ်တော့တာပေါ့ဆက်လာမှာဘာသင်္ဆာရှိနေတဲ့ပုဂ္ဂိုလ်ကအာရဏပေါ်မယ်အာရဏထုတ်သွားတဲ့ပုဂ္ဂိုလ်ကဘာသင်္ဆာပေါ်တော့ပေါ့ဆိုတော့သန္နာအာရဏနံဥပါဒရာဇသန္နာအာရဏနံဂရိဘာသင်္ဆာတဂရိပါဠိတော့ယောဇာကျင်းကတော့သံသာချက်ပေါင်းတော့အာရဏအာရဏတွေဂရိလာရပြီပပ္ပိသသပပ္ပိသိုက်ဂရိပေါ်ရတခုပဲအာရဏမဆိုရင်အာရဏဆိုအောင်မရှိနိုင်ကြလို့ရှင်နောက်ထပ်ပပ္ပိသတိလာမှာပဲဒါကြတာရခန္ဓာလာဦးမလားမလားတော့လာမှာသံသာရဏအတေသနိယောတော့အနုပါဒနိယောတော့အဘသောအာရဏလည်းလုံးလုံးကုန်ထုတ်သွားလို့ရှင်ကွာတဲ့ဒီဥစ္စာခန္ဓာထုတ်သွားတဲ့အတွက်နိဗ္ဗာန်ကိုပေါ်တော့တာပဲ။ဒါဖြင့်အာရဏကထုတ်သွားလို့ရှင်လည်းပဋိသေထုတ်တာပဲ။ပဋိသေသုသတ်ပြန်လို့သေးလား။ပဋိသေသုသတ်ပြန်လို့သေးလား။ကိုယ်ကဒီအာရဏကိုကုန်ထုတ်အောင်လိုက်ဖို့လိုသလား။မမေ့ကြလား။ဒါဖြင့်
သဗ္ဗံဆက်ရှိတဲ့ပုဂ္ဂိုလ်ကြီးလာရသည်ဒီသဗ္ဗရောအာရဏချုပ်မချုပ်နိုင်တဲ့ပုဂ္ဂိုလ်ကြီးနောက်ပရိသေလောက်ရှင်းမလားသဗ္ဗရောအာရဏချုပ်မချုပ်နိုင်တဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့နိဗ္ဗာန်ဆိုတာပေါ်တော့တယ်ရှင်းရဒါဖြင့်အာဒီရှင်မဂုတိကံနဲ့ရှင်သာရိပုတ္တရာမေးတဲ့ဖြေရာဖြင့်ပထမမေးလိုက်တဲ့ကသတ္တရတိနဲ့မေးတယ်နော်။သဗ္ဗရာအနာချုပ်ပြီးဒီနောက်ဒီစုံတစ်ခုဖြစ်သေးသလားလို့မေးတော့ဘုသတ္တရတိနဲ့သူမေးတယ်နော်။သဗ္ဗရာအနာချုပ်သွားပြီးဒီနောက်ဒီစုံတစ်ခုမဖြစ်တော့ဘူးလားလို့မေးကြတော့ဘု။သဗ္ဗရာအနာချုပ်သွားပြီးအခြင်းမရှိချုပ်သွားပြီးဒီနောက်သိစီတလဲမသိစီတလဲလားဆိုတော့ဧကစ္စရာဒိဋ္ဌိနဲ့မေးတယ်။သဗ္ဗရာနာချုပ်သွားပြီးနာမဖြစ်ပြီမဟုတ်ဖြစ်ပြရမလားဖြစ်သေးတယ်လို့လို့ရှိသေးသလားလို့မေးတာလားအမရာဝုစ္စပါဒိဋ္ဌိနဲ့မေးတယ်။မေးဘူး။အဲ့တော့ဒီညာလေးမှာမေးတဲ့ပုဂ္ဂိုလ်ကလည်းဒိဋ္ဌိပြုတ်ပြီးသားလားမပြုတ်သေးဘူးလားလို့မေးရမနဲ့ဖြစ်ကြ။မေးခံတဲ့ပုဂ္ဂိုလ်ကလည်းဒိဋ္ဌိပြုတ်ပြီးသား။နော်မေခန္ဓာပုဂ္ဂိုလ်ရဲ့ယန္တပါမေတဲ့ပုဂ္ဂိုလ်ရောယန္တပါပဲဒိဋ္ဌိပြုပြီးသားလေဘယ်မှာကြောင့်တို့ကဒိဋ္ဌိသာနေနဲ့မင်းနေရာသရုံဆိုတဲ့စကားကပု္ပ္ပတ္တကိုထွက်လာဟုတ်ပါဘူး။အော်ငါတို့မရှိသေးတော့ယန္တကြီးနှစ်ပါးဘုရားသာသနာ့ရမရှိငါတို့ကတော့သိကြတော့မယ်ဆိုတော့သိကြတဲ့အခါဒီမေတွေပေါ်ရဲ့လိမ့်မယ်ဘာကြဒီမေတွေပေါ်လိမ့်မယ်ပေါ်ရင်ဒိဋ္ဌိဖြစ်ကြမြတ်ဖြစ်ပေဘူးအဲဒါကြောင့်ငါတို့အသိဉာဏ်ဆုံးတဲ့ပုဂ္ဂိုလ်များအမေးဖြေရှင်းထားခဲ့ရလို့ရှိရင်နောင်ကိုဒိဋ္ဌိစကားတွေကမလာတော့ဒိဋ္ဌိစကားတွေလာပါအောင်လားဒါဖြင့်လည်းခင်ဗျားတို့မှတ်ရကြဒီအာရဏ6ပါးချုပ်လို့ရှိရင်နိဗ္ဗာန်ပဲအာရဏ6ပါးမချုပ်လို့ရှိရင်ဘာပင်ကြလဲမမီးရအာရဏ6ပါးချုပ်လို့ရှိရင်နိဗ္ဗာန်မချုပ်ရင်သဗ္ဗံသလာမှာပဲဗာမဏတိကလာမယ်ဆိုတော့မှတ်မိရအာနာ6ပါးချုပ်အောင်ရှုနိုင်ရင်နိဗ္ဗာန်ပဲသဗ္ဗံသချုပ်တာပဲသဘောကျအာနာ6ပါးမချုပ်တဲ့ပုဂ္ဂိုလ်ဖြူပြီးမှာဖြင့်ဒါလာပါဘုရားတို့ကသုဘကနာညာနဲ့မရှုခဲ့တယ်ရှိတော့တဲ့ချုပ်เสียကြောင်းမြင်ရတာဒါဖြင့်သုရမမရဲ့ဖြူပြီးပါဘူးချော့ပြချော့ပြမရနိုင်ဘူးအဲသူချုံမှာဘာတင်စားချုံမှာလို့ပြောထားဘာတင်စားရဲ့အသက်ဟာတဲ့ဘာတင်စားရှိတဲ့ပုဂ္ဂိုလ်ကဘာတင်စားရဲ့ရှိတဲ့ပုဂ္ဂိုလ်ကနောက်ခန္ဓာဖြစ်ခြင်းခန္ဓာဖြစ်ပေါ်ပါပဲပေါ်ပါပေါ်ပါဘာတင်စားချုပ်ကြတဲ့ပုဂ္ဂိုလ်ဟာလည်းခန္ဓာလာပါ့မလားဒါရင်ဘာတင်စားချုပ်ခြင်းလို့ရှိရင်ခင်ဗျားတို့စိတ်ခန္ဓာချုပ်အောင်လုပ်ပဒထလာရဲ့ဩဒါဖြင့်ပဒံကထုတ်သွားလို့ရှိရင်ဖြင့်ပဒံကနေရောဆိုတဲ့အတိုင်းကခန္ဓာကထုတ်သွားဆင်းလိုက်တဲ့ထုတ်သောခန္ဓာလာရဲ့ဒါဖြင့်အာရဏထုတ်မှပဒံကထုတ်အာရဏထုတ်မှပဒံကထုတ်မယ်ဆိုတော့သိကြပါလားအာရဏမထုတ်သေးရဲ့ဒါဖြင့်ဟုတ်အောင်ခင်ဗျားတို့ဘယ်နဲ့လုံးမလုံးတော့ပဲတော့ဆရာကလည်းကိုယ်ခန္ဓာထဲမှာရှိနေတယ်ခဲအလုပ်ပြောတော့မယ်နော်ဒါရဟန်းအိနဘာကသုံးမဲ့ချတော့ဘူးရဟန်းအိနဘာကသုံးမဲ့ချတော့သဗ္ဗံသာချုပ်လို့ရှင်လို့ကမပေါက်ဘာတင်စားမချုပ်လို့ရှင်ဖြင့်ခန္ဓာလာမှာမပေါက်ရှင်းကြလားဘာတင်စားချုပ်ရင်နိဗ္ဗာန်ဘာတင်စားမချုပ်ရင်ခန္ဓာဘာသက်သာဒုက္ခဘာတင်စားမချုပ်ရင်နာဒုက္ခလာမှာပဲဘာတင်စားချုပ်ရင်ဒုက္ခသိမ့်မှာပဲဆိုတာတဏ္ဍာလို့သိကြတာ။ကိုင်းကြချင်းဒီဓမ္မတွေမှာပဋ္ဌာန်းစာချုပ်ကိုရပဋ္ဌာန်းစာပတ်နေတော့မင်းရပဋ္ဌာန်းစာဖြစ်ကြောင်းပတ်လိုက်။ဘောကြပဋ္ဌာန်းစာကိုပတ်မလားပဋ္ဌာန်းစာဖြစ်ကြောင်းပတ်မလား။ဒါပြန်ပဋ္ဌာန်းစာဖြစ်ကြောင်းကခင်ဗျားတို့မနာရဏဆိုတဲ့စိတ်ပဲဘောလာလေးဘောလာရုပ်ခကပတ်ထလိုက်တော့နော်အဲ့ဒါဟဲ့တဲ့စိတ်ကြီးဘုညက်ပြန်ထားတယ်။ဘာလို့ဉာဏ်စိတ်ဆိုရလဲအဲ့ဒါဖြစ်သူပေါ်လာတာဖြစ်တဲ့ကျူးပြောဦးလား။ဉာဏ်စိတ်ဆိုရလဲဖြစ်တဲ့ကျူးပါ။အဲ့ဒါဖြစ်တဲ့။နှာခေါင်းနဲ့နားနဲ့စိတ်ကလေးပေါ်လာရင်
မိုးရစီကလေးပေါ်လေနေရာပေါ်စားရစီကလေးပေါ်လိုက်ဖြစ်ဖြစ်ရှိအောင်မယ်တဲ့တခါကိုကိုယ်ကမှဝန်းနဲ့မှလောဘလေးပေါ်လိုက်နန္ဒောတာလေးပေါ်လိုက်မောဟလေးပေါ်လိုက်ဟာအလောဘဆိုတဲ့ကုသိုလ်စီကလေးပေါ်လိုက်ဟာဖြစ်ဖြစ်ရှိအောင်မယ်အရောဘဆိုတဲ့မေတ္တာလေးနဲ့ပေါ်လိုက်ဟုတ်ပါဘူးဘာမှမဖြစ်လို့ရှင်လေထောအားထုတ်တဲ့စိတ်ဟုတ်လားရှုပိတ်နော်လေပြန်ထိုက်တဲ့စိတ်ကိုရှုပိတ်လိုက်တော့အော်ဒီစိတ်ကဘယ်သူတွေတုံးမေးတော့ဒီစိတ်ကကုန်းဆောင်လို့ဆိုင်မှုဆိုလည်းရတယ်ဒီစိတ်တွေကိုဒီစိတ်ရှိနေတော့ဥပ္ပဒေကိုခေါ်နေတာပေါ့ဒါကြင်ဒီစိတ်ဒီဓမ္မတို့ဒီစိတ်ဒီပါပါလိမ့်မယ်ခံတာကျင်းရဒီကိုရပါပါလေခန္ဓာဆိုတာဝိညာဉ်နဲ့ခန္ဓာဘောပါခန္ဓာဆိုတာဘာဝိညာဉ်နဲ့သင်္ခါရခန္ဓာငါးပါးဆိုတာဝိညာဉ်နဲ့ခန္ဓာဝန်းနဲ့ရှိနေတယ်ဆိုတာမသိကြဘူးလားဩခန္ဓာဆိုတာဘာပါလေလို့မေးတဲ့အခါကျတော့စိတ်တရားဝိညာဉ်နဲ့ခန္ဓာကျမ်းမအဲ့ဒီစိတ်တွေကိုရောင်းတာကမောင်းဒီပြည့်နေအောင်ရှိဒီပြည့်နေအောင်ရှိရင်ရသပ္ပတညာညာအညာပါတယ်ဖြစ်ဖြစ်နေဖြစ်ဖြစ်မောင်းနေနှုတ်ကနေညာရံဖြစ်ဖြစ်မောင်းဖြစ်ဖြစ်ကလေးကမောင်းမရှိဘူးအဲဒီကလေးကမလဲကျွန်တော်ပါဘူးဆိုတော့သုံးတော့သုံးကြရင်နိဗ္ဗာန်မြင်တဲ့ညာမလားဘူးလက်ညာမရသေးဘူးလားဩဒါဖြင့်သုံးကြဝေငါလုံးနေတဲ့လောက်ကဒီလေထောက်ခံချက်ကောင်းပါလားဆိုတော့ပေါ်လာကောင်းကောင်းမေးဘူးလားထောက်ခံချက်အမှန်ကောင်းပါလားအဲ့ဒါကြီးမပြောရလို့သိကြတယ်လည်းပြောလိုက်ရပါတယ်စိတ်ကိုနှဲ့နေလိုက်ပြီရှင်းစိတ်ကိုနှဲ့နေလိုက်စိတ်ကိုနှဲ့နေလိုက်စိတ်ကိုနှဲ့နေလိုက်ဆိုတော့ပထမတဏ္ဍမစိတ်ပေါ်တယ်နောက်နှဲ့နံပါတ်နဲ့သူ့ကိုမရှိတော့ဘူးလို့သိအောင်လုပ်စိတ်ပေါ်တိုင်းနှစ်ကမရှိတာသိအောင်လုပ်စိတ်ပေါ်တိုင်းကနှစ်ကအာမရှိတော့မရှိတော့ဘူးလို့နောက်ကသိတဲ့ထဲလိုက်ပြီ။နိဟာတခါတခါဓမ္မတွေမှတ်တာမှာစိတ်ကိုနှဲ့နှဲ့လိုက်လို့ရှင်ဖြင့်ပဋိစ္စချုပ်တာပဲ။သဘောပါ။စိတ်ကိုပဋိစ္စချုပ်။စိတ်ကိုနှဲ့နှဲ့လိုက်ရင်ပဋိစ္စချုပ်တယ်ဆိုတော့ကျင်တော့ဒါနဲ့တိတ်ကဥမာတစ်ခုသက်တကံလုံးအောင်ပြတယ်။စိုက်ကြတဲ့စိတ်ကကျေဥစ္စာပေါ်လာကုန်တာ။ရှင်ရှိသေးလားမရှိသေးဘူးလားဆိုတော့နောက်ကနေဆင်းရဲလိုက်တာဆင်းရဲတဲ့စိတ်လာတော့ဟိုစိတ်ရှိသေးရဲ့ဒီစိတ်ရှိရမှာဘုခန္ဓာကိုယ်တော့မှာဆင်းရဲတဲ့စိတ်ရှိနေဆင်းရဲတဲ့ဥပဒနာညာရောက်လာရင်ပဲခန္ဓာစရစိတ်ရဲ့ရှိသေးရဲ့မရှိတော့အဲမရှိတာကဒကာဓမ္မတွေတိမရှိမှန်းသိတာကနှိဗန်တိကနှဲ့နှဲ့လိုက်နေပြီးတာတိကတိကနှဲ့နှဲ့လိုက်နေလို့ရှိရင်ဉာဏ်နဲ့လေရည်ကြီးပြီးတယ်မရဘူးလားဒါဖြင့်ခန္ဓာရုပ်သာနာမှာဒီနေ့ဒီစပေါင်းဘောက်ပေါ်လုံးမေးတယ်ဟုတ်လားဒါဖြင့်စိတ်စိတ်ကိုနောက်ညာနဲ့လိုက်ဘာကြောင့်ဟောဒီတော့ပါတယ်စိတ်စိတ်ကိုနောက်ညာနဲ့လိုက်ဘယ်စိတ်ပေါ်ပေါ်အဲနောက်ကနေရှိသေးလားမရှိသေးလားတွေ့ပြောလိုက်ရင်ဘာတွေ့မှာရှင်냐ရှိတာရှိတာအနာကျမရှိတာအိစ္ဆာတွေ့တာမက်ကပြန်လာဆိုတော့မင်းကပဋိသတ်ဖြတ်တာပဲမင်းကပဋိသတ်ဖြတ်တယ်ဆိုတော့မင်းတို့ကဖြတ်ရတာလားပဋိသတ်ကသူ့ဟာသူသေးတာလားမက်လာတာတက်တက်ဖြတ်လာလို့မင်းကမင်းဖြစ်တယ်မက်လာတာတက်တက်မင်းနဲ့ဆန်းကြမဲ့မို့ပဋိသတ်ကမလာတာဟုတ်လားဥမာမရင်းညာမှာမိုးပေါ်တယ်လို့အောက်ရှင်နဲ့ရှိမိုးပါလဲဆိုလိုက်တော့မိုးကကမိုးကိုက်မိုးတွေလည်းဖန်းတာမဖန်းတာမဟုတ်ဘူးသူလာတယ်နဲ့ဟိုမိုးတွေကြောက်ကြောက်နေတယ်။အဲ့ဒါသူကလျှောက်တတ်တာလား။သူ့အချိန်ဆိုကြောင့်ကြောက်ရတာ။ဒီမှာလည်းမဲ့အချိန်ဆိုကြောင့်ပတ်တင်ဆက်ပြောက်တယ်။အဲ့ဒါကလာလို့ကြောက်တယ်လားမလာဘဲနဲ့ကြောက်နေလား။မလာလာကောင်းနေရဘဲနဲ့ကြောက်။ရှင်းညာဘယ်နဲ့ဆိုရပါ။လာကောင်းနေရဘဲနဲ့ကြောက်တယ်ဆိုတော့အော်မဲ့ဆိုတာဒီပတ်တင်ဆက်ကိလေသာပယ်တယ်ဆိုတော့ကောင်းကောင်းရှင်းပါလိမ့်။ဒါဖြင့်ဒီနေ့တရားမှာဗဟာရီထောက်ခံရပေးပါလေလို့မေးတဲ့အခါစိတ်ရှင်တဲ့ပုဂ္ဂိုလ်ထောက်ခံရပြည့်ပေးကြ။ဟုတ်ပါဘူး။ဟုတ်ပါဘူး။
စိတ်ဆူနေတဲ့ပုဂ္ဂိုလ်ကိုသောကညာစီပြလိုက်တော့ဘောမစဉ်ဒီဥဉ္ဇောင်းဝေးကကျေနပ်ကျေနပ်အဲဒါကြောင့်ထုတ်တဲ့နိဗ္ဗာန်မမြင်သေးပါလိမ့်မယ်ဆိုတော့ဟိုစိတ်ဆုံးသေးလို့လေဟုတ်ပါလားဘယ်နဲ့ဆုံးဆုံးသေးတော့ထုတ်တဲ့နေရာမဆုံးသေးဘူးဘယ်စိတ်လာလားဖြစ်ပြီးပြတ်သွားတာတွေ့နေနောက်စိတ်လာပြန်လားဖြစ်ပြီးပြတ်သွားတာတွေ့နေနောက်စိတ်လာပြန်လားဖြစ်ပြီးပြတ်သွားတာနေတွေ့နေလို့ရှင်သူလာသေးလို့တွေ့နေသေးတယ်။သူငလာတော့ဆိုရင်ဖြစ်တဲ့ကိုတွေ့ရလို့သေးလား။မလို့လို့ရှင်ဘင်းနဲ့ဒါပတ်နဲ့ဆက်နေရတော့ပဲ။သဘောပါ။မှန်ပါဘယ်လိုဆုံး။ပတ်ပင်ဆက်နေရတော့ပတ်ပင်ဆက်ချုပ်ပါပြီတဲ့။သဘောပါကြ။ဒါဖြင့်ဒီလောက်ဒီခင်ဗျားတို့နိဗ္ဗာန်ပတ်ပင်ဆက်ချုပ်တာနိဗ္ဗာန်ပဲဆိုတော့နိဗ္ဗာန်ပင်သာဘူး။အဲ့ဒါဆက်ချုပ်ချုပ်ကျင်လို့ချုပ်ရတာလားတစ်ကိုနှင်းနဲ့လိုက်နေတာနဲ့ပဲလိုက်ပါများလို့ချုပ်သွားတာလိုက်ပါများလို့ချုပ်သွားတယ်လိုက်ပါများလို့လိုက်တဲ့ညာကညံ့မလားညံ့တယ်ပထမတော့ဖြစ်ပြမြင်တဲ့ညာတဲ့မြင်တယ်နောက်ဒုတိယဖြစ်ပြမုန်းတဲ့ညာဆိုတော့ဘယ်နဲ့နေညာညာတော့အလတ်ဆိုင်ရင်နောက်ကျတော့ဖြစ်ပြကိုပဲဒီကိုညာတဲ့ခန္ဓာဖြစ်တဲ့ကြည့်ကိုပဲဒုက္ခတရားအစ်မန်းသိပြီကလားမလို့ခြင်းနဲ့ညာမလားဘူးလားလားတော့ညာညံ့တာကုန်ပြီဘုံတော့စိတ်တက်ကရှိသေးရဲ့မရှိတော့ဘူးဘာပင်စားချုပ်သွားတော့ဘူးဒီမနာရရှိနေလို့ဘာပင်စားရှိစိတ်ရှိနေလို့စိတ်ရှိနေလို့ဘာပင်စားရှိတာကိုစိတ်မှမရှိဘဲနဲ့ဘာပင်စားကရှိကြတော့ဘယ်နဲ့မရှိနိုင်ဘူးဆိုတာမသိကြဘူးလားဒါဖြင့်ဓမ္မတွေကောင်းကောင်းလိုက်တတ်ပလားအဲ့နောက်ကရကရမလိုက်တတ်ပြီနော်ဟောတယ်ဖြင့်ပဋိသင်္ဆာချုပ်ဖို့ရတဏ္ဍမနာဒိဋ္ဌိကိုရှင်းပြင်ပဋိသင်္ဆာအကျောက်ဆုံးပဲတဏ္ဍကလည်းတဏ္ဍဥပါဒါကဒါတိတရာမရဏမာနလည်းမာနမာနအမနုပါဒါမာနအခြေရှိတဲ့ကံလာမှာလေမလာဘူးဒိဋ္ဌိကပြန်လို့ရှင်ဒိဋ္ဌိဒိဋ္ဌိပါဒါဒိဋ္ဌိကကျေစုပြတဲ့ကံမလားပဲ။တမဘောဖြစ်တဲ့ဇာတိတွေကဆက်လို့ရသေးရဲ့။မရပါဘူး။အဲ့တော့ဟုတ်တယ်။ဇာတိဒုက္ခမကြောက်ပါနဲ့။သရဒုက္ခမကြောက်ပါနဲ့။ဘာဖြစ်နေသလဲချုပ်အောင်လုပ်လိုက်။တဏမာနတွေချုပ်အောင်။သူ့လုံးတော့သူ့လိုက်ပါရမှာလား။တူမလောင်တားတဲ့ညံပေါင်လို့ရမှာလားမေးမနေ့က။ရှင်းတယ်။ဒါကညံလာလို့လို့ပြောတာ။ဥပမာမယ်။ဇာတိခံလိုက်ဆိုရင်အဲ့ဒါတော့ဒီဝိုင်းတချောင်းလုံးလဲအမောင်လေးကဘယ်သွားကုန်တော့မေးတော့ဘယ်မှာကောက်ဒီနေရာတက်ဘယ်သွားတယ်လို့မင်းကြားရအမောင်လေးတခိုင်းကြီးဖြတ်သွားတယ်လို့မင်းရှိရလားမရှိပါဘူးမရှိပါဘူးဘယ်နဲ့ကြောင့်ပြောက်သွားပါလဲလို့ဆိုတော့အလင်းရောက်လို့မှန်ပြက်ဒီမှာလေဒုက္ခပြောက်လို့ဒုက္ခရောက်မှာရဲနေပြီလားဒုက္ခပြောက်လို့ဒါဖြင့်ဘယ်ညာနဲ့ခန္ဓာကဘာသစ္စာတော့ကုန်မှာဒုက္ခတွေ။အဲဒါဒုက္ခတွေချုပ်သွားတော့အဲမဟောမဟောဒုက္ခတွေပြောက်သွားတော့အလင်းတွေရောတော့သစ္စာဆိုတော့လာရမှာလားမလာရဘူး။အေးဒီကြောင့်မှမှတ်တာ။ဝိသနာရှင်တွေကလည်းမောင်များဘာတွေပြောက်သွား။မောင်ပြောက်။ဘယ်နဲ့ကြောင့်ပြောက်သွားတယ်တော့သူကလိုက်စားတော့ပြစ်သလားလို့မေးတော့ဘယ်နဲ့။မဟုတ်ပါဘူး။လက်စားတော့ပြစ်တာလည်းမဟုတ်ဘူး။သူကဖြောက်ဖြစ်တာလေ။သူကဘာနိုင်ငံမင်းတဲ့လောက်ပဲလည်းမရှိပါဘူး။သဘောပါ။အဲသူ့နိုင်တာလည်းသူမရှိရတယ်။သူ့နိုင်တာလည်းသူမရှိရတာပဲဆိုတော့မသိကြဘူးလား။ပေါ်ကြ။ဒီကလေးခင်ဗျားတို့စိတ်ပပြန်စားပါ။စိတ်မနာရဏလားချုံရှုပါ။နော်။ပပြန်စားအလိုလိုချုပ်ပါလိမ့်မယ်ဆိုတော့သိကြဘူးလား။ပေါ်ပါလား။ကဲရင်းနေသေးတယ်တော့။